Hello အားလုံးပဲမင်္ဂလာပါခုကျွန်တော်တို့ကတော့ operator တွေအကြောင်းပြောမယ် operator ဆိုတော့တကယ်တော့ပေါင်းနှုတ်မြောက်စားသင်္ချာလက္ခဏာတွေနဲ့သင်္ချာတွက်နည်းတွေပေါ့နော်အဲအကြောင်းကျွန်တော်ပြောပြမယ်အခုတော့ကျွန်တော်တို့ဒီ integer လေးနှစ်ခုကိုကျွန်တော်ဖန်တီးလိုက်မယ်နော် integer a is equal to integer a is equal to ကျွန်တော်20ပေါ့နော်ပြီးရင် b is equal to 9ပေါ့နော်ကျွန်တော်ဒါဆိုရင်ကျွန်တော် integer လေးနှစ်ခုကိုကျွန်တော်တို့ပြောလိုက်ပြီ a ဆိုတာလေးက integer 20 b ဆိုတာလေးဒီ integer 9ဟုတ်ပြီကျွန်တော်တို့ဒီ c ဒီ a နဲ့ b ကိုပေါင်းမယ်ဆိုကျွန်တော်တို့ဒီ a + b လို့ရေးလိုက်မယ်နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ a နဲ့ b နဲ့ကိုပေါင်းတယ်20နဲ့9ကိုပေါင်းပြီးရလာတဲ့ကဏ္ဍကိုကျွန်တော်တို့က c လို့ variable name လေးထဲမှာထည့်ရတယ်ကျွန်တော်အဲ့ဆိုရင် c ကို print ကြည့်လိုက်အောင်အဲ့ဆိုရင်29ထွက်ရပါလိမ့်မယ်နော်ကျွန်တော်20နဲ့9ပေါင်းတော့29ဟုတ်ပြီကျွန်တော်တို့အဲ့လိုမဟုတ်ဘဲနဲ့ print ထဲမှာကျွန်တော်တို့ရဲ့ a + b ကိုတန်းရေးလဲရပါတယ်ဒါပေမဲ့ကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲ print ထဲမှာကျွန်တော်တို့လုပ်လိုက်တာဒီ memory ထဲမှာတိတ်မသွားပါဘူးကျွန်တော်တို့ print လုပ်ဖို့အတွက်ပဲကျွန်တော်တို့စာလေးထုတ်ရုံအတွက်ပဲเนาะကျွန်တော်တို့ဒီလို c ဆိုတဲ့ variable ထဲကိုကျွန်တော်တို့ a + b ကိုထည့်လိုက်တော့မှသာ memory ထဲမှာ c ဆိုပြီးတိတ်အောင်မှာဖြစ်ပါတယ်နှုတ်မရင်တော့ဒီလိုမျိုးရေးလို့ရှိရင်တော့ကျွန်တော် print တဲ့အချိန်တော့ထွက်လာပြီမဲ့ memory ထဲတော့တိတ်နာမှာမဟုတ်ပါဘူးကဲဒါပေမဲ့ကျွန်တော်တို့ပေါင်းလို့မြောက်စားလက္ခဏာကြီးကြည့်ရခါကျတော့မြန်ရအောင်လို့လေ memory ထဲတိတ်နေတော့တခါ template မယ် a + b ဆိုရင်27ဟုတ်ပြီကျွန်တော်တို့ a + b ကိုပြီးသွားရင် a အနှုတ် b เนาะ a ထဲက b ကိုနှုတ်ရင်ဘာဖြစ်မလဲကြည့်ကြည့်အောင်ကျွန်တော်တို့73ရမယ်ဟုတ်ပြီကျွန်တော်တို့အခုa အပေါင်းနှုတ်ပြီးအမြောက်ပေါ့เนาะအမြောက်ဆိုရင်ကျွန်တော်တို့က8ဒီကျွန်တော်shift ရဲ့ကဏ္ဍ8ရဲ့ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဒီကျယ်ပုံလေးရပါတယ်เนาะအဲ့ကျယ်ပုံလေးဒီကျွန်တော်တို့အမြောက်လက္ခဏာပါပိုင်းတော့မှာเนาะကျွန်တော်ဒီမှာစာလေးရေးပေးမယ်multiply เนาะအဲ့ဒီကျွန်တော်တို့ဒီဟိုcross sign လေးကိုကျွန်တော်တို့မသုံးဘူးเนาะကျွန်တော်တို့ကဒီ star sign လေးကိုသုံးပြီးအမြောက်ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့ပိုင်းသွင်းမှာဖော်ပါတယ်။အော်ပြီးတော့ဒါလေးဒီလိုကျွန်တော်တို့ chef လေးနဲ့ခံပြီးရေးလိုက်လို့ရှင်စာလေးကအယောင်ပြောင်းသွားပါเนาะအဲ့ဒါကျွန်တော်တို့ comment လို့ခေါ်ပါတယ်။ဒီကျွန်တော်တို့ chef လေးဒီ chef sign လေး text sign လေးနဲ့ရေးလိုက်အဲ့ဒါဘာအဓိပ္ပာယ်လဲဆိုတော့ကွာဒီပိုင်းသွင်းကအဲ့ chef sign လေးရဲ့အနောက်ကစာကြောင်းတွေကို execute လုပ်မှာမဟုတ်ကွာသူကဒါကျွန်တော်တို့ကကိုကုတ်လောက်သွားတဲ့အချိန်မှာနောက်လူပြန်ဖတ်တာဖြစ်ဖြစ်ကိုကိုရန်ပြန်ဖတ်ဖို့ပဲဖြစ်ဖြစ်အဲ့လိုသိရမလား comment လေးရေးသွားတဲ့သဘောပါပဲအဲ့ chef ရဲ့နောက်ကစကားလုံးကိုအလုပ်ပါဖို့ပါဘူး chef ရဲ့ရှေ့ရစကားလုံးတွေတော့အလုပ်မှာပါနော်အဲ့တော့ okay ကျွန်တော်အမြောက်ပြီးသွားရင်ကျွန်တော်အစားကြတော့ဒါကျွန်တော်ကဒီမှာ forward slash လေးကိုသုံးရပါတယ်နော်အဲ့ forward slash လေးကိုသုံးရတယ် keyboard မှာဆိုလို့ရှိရင်တော့ तू ကဒီညာဘက် shift ဆိုတဲ့အဲ့ key ရဲ့အဲ့ဘယ်ဘက်က clock လေးပါနော် forward slash လေးအဲ့လေးကိုကျွန်တော်သုံးလိုက်မယ်ဆိုရင်20ကို9နဲ့စာတော့ကျွန်တော်ဒီကဏ္ဍ float number ကြီးရလာပါတယ်ဟုတ်ပြီကျွန်တော်တို့အဲ့ float number ကြီးမှာကျွန်တော်တို့အပေါင်းနှုတ်မြောက်စားခုကျွန်တော်တို့ရပါပြီဒါပေမဲ့ကျွန်တော်အဲ့ float number ကြီးမှာကျွန်တော်ကဒီရှေ့ရနှစ်ကလေးကိုပဲလိုချင်တယ်အဲ့နှစ်ကလေးကိုပဲလိုချင်တယ်ဆိုကျွန်တော်တို့မှာ floor division ဆိုတာရှိပါတယ်အဲ့ဒါဘာလဲဆိုတော့ဗျာဒီကျွန်တော်တို့ကိုဒီစားလက်ကိုပဲလိုချင်တယ်အကျွင်းကိုမလိုချင်ဘူးကျွန်တော်ဒသမဆိုတာတွေကအကျွင်းနေလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကစားလက်ကိုပဲလိုချင်တယ်ဆိုတော့ဘယ်လိုလုပ်မလဲဆိုတော့ a ကို forward slash လေးနှစ်ခုလုပ်လိုက်ပါတယ်အဲ့ဒါ forward slash လေးနှစ်ခုဒီ floor division လို့အဓိပ္ပာယ်ရပါတယ် floor เนาะဒါလေးဒီဘာလဲဆိုတော့ division ပဲ okay ကျွန်တော် floor division okay ကျွန်တော် floor division ဆိုတဲ့အတိုင်းပဲကျွန်တော် run လိုက်လို့ရှိရင်နှစ်ပဲရပါလိမ့်မယ်เนาะ तू ကဒီအကျွင်းတွေကို तू ကလုံးဝထဲမတွက်ပါဘူးဟုတ်ပြီเนาะပြီးတော့လို့ရှိရင်ကျွန်တော်တို့မှာじゃအကျွင်းကိုပဲကောက်လာရှိပါတယ်အကျွင်းကြတော့ तू ကဒသမနဲ့တော့မပြောက်ဘူးဥပမာကျွန်တော်တို့20ကို9နဲ့စားလိုက်လို့ရှိရင်9နဲ့4 14ဆိုအကျွင်းက6ကျန်တယ်အဲ့အကျွင်းကိုကျွန်တော်တို့လိုချင်ဘယ်လိုလုပ်မလဲဆိုတော့ a modulo ဆိုတဲ့ sign လေးပါအဲ့ modulo ဆိုတဲ့ sign လေးလိုချင်ကျွန်တော်တို့ shift နဲ့ပြင်နံပါတ်5နဲ့ကိုနှိပ်ပေးရပါတယ်เนาะ shift နဲ့နံပါတ်5နဲ့ကိုနှိပ်လိုက်ရင် modulo ဆိုတဲ့ sign ရပါတယ်အဲ့လေးကိုကျွန်တော်တို့ကအခု print ထုတ်ကြည့်လိုက်မယ် print ထုတ်လိုက်ရင်6ပဲရပါလိမ့်မယ်เนาะကျွန်တော်20ကို9နဲ့ဆိုင်အပေါ်ကစားလက်က2အောက်ကအကျွင်းက6အဲ့အကျွင်း6ကိုကျွန်တော်တို့ရရပါဟုတ်ပြီเนาะကျွန်တော် module ကိုအကြောင်းရပြီကျွန်တော်ပြီးလို့ရှိရင် tag gain ပေါ့เนาะ tag gain ဆိုတာတော့ကွာကျွန်တော်တို့ဒီနှစ်ဆပေါ့ဥမာကွာ a ကိုကျွန်တော်တို့က9ထပ်တင်လိုက်တယ်ဆိုလို့ရှိရင်9ထပ်တင်လိုက်တယ်ဆို b ပေါ့เนาะအဲ့ဆိုရင်20ကို9ထပ်တင်လို့ရှိရင်တော့အကြီးကြီးပေါ့ဥမာကျွန်တော်တို့ကနှစ်ကို3ထပ်တင်မယ်ဆိုလို့ရှိရင်နှစ် star လေးနှလုံးကိုကျွန်တော်သုံးပေးရပါတယ်အဲ့ star ကိုသုံးပြီးတော့နှစ်ကို3ထပ်တင်မယ်ဆို3ပေါ့เนาะအဲ့2နဲ့4 4နဲ့4 8ဆိုရင်8ထွက်လာပါလိမ့်မယ်เนาะဒါဆိုရင်ကျွန်တော်တို့ဒီ sign လေးကိုကျွန်တော်တို့ကဘာလို့ခေါ်မလဲဆိုတော့ power ပေါ့เนาะထပ်ကေဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီသင်္ချာအပေါင်းတို့မြောက်စာ
အဲ့ဒီပြင်ကျွန်တော်တို့ဒီမှာ floor division စာလက်ကိုပဲယူမယ်ဒါမှမဟုတ် module လို့အကျွင်းကိုပဲယူမယ်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့အခုတော့ power ပေါ့နော်ဒီ power ဆို check gain အဲ့အကြောင်းတွေကိုကျွန်တော်တို့ပြောပြီးသွားပြီဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့ရှေ့မှာလည်း variable တွေကိုကျွန်တော်တို့ define လုပ်ခဲ့ပြီးသွားပြီအဲ့အပြင်ကွာကျွန်တော်တို့ဒီမှာပေါင်းလုံးမြောက်စာရေးလည်းသိပြီအဲ့တော့ကျွန်တော်တို့ဒီ variable လုပ်ခဲ့တဲ့ကဏ္ဍတွေကိုကျွန်တော်ပြန်ပြီးတော့ခေါ်ခဲ့ပြန်ရေးလိုက်မယ်ကွာ my integer ကျွန်တော် my integer ကိုကျွန်တော်စနစ်လုပ်ပေးမယ် my float ကိုတော့ကျွန်တော် 3.142 လို့ပေးမယ်ပြီးရင် my string ဒါပေမဲ့ဒီခါတော့ကျွန်တော် my string ကိုเนาะကျွန်တော် open inverted နဲ့ close inverted ကျွန်တော် quotes လေးတွေထည့်ပေးမယ်ကျွန်တော်100ဆိုပြီးတော့ကဏ္ဍတစ်ခုပေးလိုက်မယ်ဒါကြီးဒီလေ string မှာပဲ100ဆိုပြီးစာနဲ့ရေးထားတဲ့ string တစ်ခုဖြစ်သွားပါပြီကျွန်တော်တော့ run လိုက်မယ်ကျွန်တော်ဒီ variable တွေရဲ့ type ကိုကျွန်တော်သိချင်တယ်ဒါကြီးက my integer ဒီ float လား string လားinteger လားကျွန်တော်ဘယ်လိုသိမလဲဆိုလို့ရှိရင်ကျွန်တော် print เนาะ type ဆိုပြီးတော့ကျွန်တော်အထက်မှာကျွန်တော်ရဲ့ my integer ကိုထည့်ပေးလိုက်ရပါတယ်အဲ့ခါကျလို့ရှိရင် int ဆိုပြီးထွက်လာပါတယ် int ဆိုတာ integer ပေါ့เนาะကျွန်တော်တို့ကဒါအခုချိန်မှာ my float ကိုထည့်မယ်ဆိုရင် float ဆိုပြီးထွက်လာမှာပါเนาะကျွန်တော် my float ဆိုရင် float ကိုထွက်လာမယ်ဟုတ်ပြီကျွန်တော်တို့ဒီမှာ okay ကျွန်တော် my string ကိုကျွန်တော်တို့က100လို့ quotes လေးနဲ့ရေးထားပေးမယ် quotes နဲ့ရေးထားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ100ဖြစ်နေလဲ string မှာပဲเนาะ plus ဒီ string မှာပဲเนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီခုတော့ကျွန်တော်တို့ရဲ့ဒီ100 string ဆိုတဲ့100ကြီးနဲ့ကျွန်တော်တို့ရဲ့ integer နဲ့ကိုကျွန်တော်ပေါင်းကြည့်မယ်ဗျာเนาะအဲ့ဆိုရင်ဘာထွက်လာမလဲကျွန်တော်ကြည့်အောင် my integer plus my string เนาะပေါင်းလိုက်မယ်ဆိုလို့ရှိရင် error တက်ပါပြီ integer နဲ့ string ကိုကျွန်တော်တို့ပေါင်းလို့မရပါဘူးเนาะအဲ့ကျွန်တော်တို့ဘယ်လိုလုပ်မလဲကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီ string လေးကိုကျွန်တော်တို့ဒီ100ဆိုတဲ့ string ကြီးကိုကျွန်တော်ကတကယ်ကဏ္ဍ100ဖြစ်သွားအောင်လို့အရင်လုပ်ပြီးမှပဲကျွန်တော်တို့ print ထုတ်လို့ရပါမယ်အဲ့လိုလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ int ဆိုတဲ့ function လေးတွေကိုကျွန်တော်တို့ရဲ့ my string ဆိုတာကိုထည့်လိုက်ရပါမယ်ပြီးသွားရင်အဲ့ကောင်ကျွန်တော်ပေါင်းမယ် my integer เนาะ my integer နဲ့ပေါင်းလိုက်မယ်ကျွန်တော်ဒါလေးကိုကျွန်တော်တို့ရဲ့ variable တစ်ခုတည်းကိုထည့်လိုက်မယ်ဗျာဥပမာ my sum ပေါ့နော် my sum ဆိုပြီးတော့ကျွန်တော်ရဲ့ string လေးကိုကျွန်တော်100ဆိုတဲ့ string เนาะဒီ string ကြီးဒီဒါ string ကြီးပါပဲ100လို့ကျွန်တော်ကဏ္ဍ100ဆိုပြီးရေးထားတဲ့ string ကြီးပါအဲ့ string ကြီးကိုကျွန်တော်က int ဆိုတဲ့ function လေးတွေကိုကျွန်တော်ထည့်လိုက်ပါတယ်เนาะ print လို့ပဲဗျာကျွန်တော်လက်သေးခွင်းလေးထဲမှာကျွန်တော်တို့ထည့်လိုက်ရတယ် int ပေါ့နော်ဒီကတော့ int အဲ့ဒါနဲ့ကျွန်တော် my integer နဲ့ပေါင်းလိုက်ပြီဆိုလို့ရှိရင်ကျွန်တော် my sum နဲ့ကိုပြီးရင်ထည့်လိုက်မယ်ပြီးရင် my sum ကိုကျွန်တော် print ထုတ်ကြည့်မယ်เนาะ my sum ကိုကျွန်တော် print ထုတ်လိုက်တော့112ဆိုပြီးထွက်လာပါတယ်เนาะကျွန်တော် string ကြီးဒီ100ဆိုတဲ့ string မှာဒါပေမဲ့ int ဆိုတဲ့ function လေးတွေကိုထည့်လိုက်တဲ့အချိန်မှာသူဒီ100ဆိုတဲ့ integer ဖြစ်သွားပါတယ်เนาะအဲ့ဒါကိုကျွန်တော်တို့ဒီ my integer ဆိုတဲ့ set နဲ့ပေါင်းလိုက်တော့112ပေါ့ကဲကျွန်တော်တို့ my string ကတာကွာ100မဟုတ်ပဲတခြားတကယ်လှလှတို့ကိုလို့ဆိုလို့ရှိရင်เนาะ error တက်ပါလိမ့်မယ်ကျွန်တော်စမ်းကြည့်အောင်ကွာ my name ပေါ့ my name ဆိုလို့ရှိရင်ကျွန်တော်ကိုလို့ပေးလိုက်မယ်ကိုကျွန်တော်တို့ကဒီကျွန်တော် variable name လေးတစ်ခုထဲမှာ c ဆိုတဲ့ variable name ထဲမှာကျွန်တော်တို့ရဲ့ int ဆိုပြီးတော့ my name ကိုကျွန်တော်ထည့်လိုက်လို့ရှိရင် error တက်ပါလိမ့်မယ်နော်ဘာလို့လဲဆိုတော့ तू ကကိုဖြစ်နေတာကိုကဏ္ဍမှာမဟုတ်တာเนาะကျွန်တော်တို့100တို့200တို့စသဖြင့်မှာကဏ္ဍတွေကိုမှကျွန်တော် int နဲ့ထည့်လို့ရပါတယ်အဲ့လို int လို့ပဲကျွန်တော်တို့ဒီ float ဆိုတာလည်းရှိပါတယ်ဥပမာ my float string ပေါ့เนาะကျွန်တော်အဲ့ဒါလေးလုပ်လိုက်မယ်ပြီးကျွန်တော်အဲ့ဒီမှာ 3.1142 เนาะအဲ့ဒါလေးကိုကျွန်တော်တို့ float ကိုပြောင်းရင်းနေဆိုရင်ကျွန်တော်တို့ဒီ float float ဆိုတဲ့ function တွေကိုကျွန်တော်တို့ရဲ့ my float string ဆိုတာကိုထည့်ပြရပါမယ်အဲ့ခါကျရင်ကျွန်တော်တို့ရဲ့ဒီ float string ကြီးဒီ float ပြောင်းသွားမှာဖြစ်ပါတယ်ကျွန်တော် run ကြည့်လိုက်အောင်ခါကျရင် 3.142 အဲ့ဒါရဲ့ type ကိုကျွန်တော်တို့သိချင်အဲ့တစ်ခုလုံးကြီးကို float ဆိုတဲ့တစ်ခုလုံးကိုကျွန်တော် type ဆိုတာထည့်လိုက်မယ်အဲ့ကျွန်တော်ပြန်ကြည့်လိုက်ရမယ်ဆိုရင်ကျွန်တော် print function ရှိတယ်အဲ့ print function ထဲမှာ type ဆိုတဲ့ function လေးရှိတယ်အဲ့ type ဆိုတဲ့ function ထဲမှာ float ဆိုတဲ့ function ထည့်ရှိတယ်အဲ့ float ဆိုတဲ့ function ထဲမှာကျွန်တော်တို့ရဲ့ float string ဆိုတဲ့ဒီ dot string လေးကိုကျွန်တော်ထည့်တာဖြစ်ပါတယ်အဲ့တော့ function 3ခုထဲမှာကွာကျွန်တော် float လေးကိုထည့်တာเนาะဒါလည်းစိတ်ဝင်စားဖို့ကောင်းပါတယ်ကျွန်တော်ဒါ run လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ my float string ကဘာ type float ဆိုတဲ့ function တွေကိုထည့်လိုက်လို့ရှိရင်ဘာ type ပြောင်းသွားလဲဆိုတာကိုကျွန်တော်တို့ print ထုတ်မှာပါအဲ့ကြည့်ကြမယ်ဆိုရင်ကျွန်တော်တို့ float ဆိုတဲ့ဒီစာလေးကိုရမှာဖြစ်ပါတယ်เนาะပြောမယ်ဆိုကျွန်တော်တို့ရဲ့ဒီ string ကြီးဒီ float ပြောင်းသွားပြီဆိုတဲ့အဓိပ္ပာယ်ပါเนาะဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ဒီနေ့ lesson ကတော့ဒီလောက်ပါပဲကဲနောက်တစ်ခုကိုဆက်သွားကြည့်ရအောင်